င်ပြလာတယ်ဆိုတော့ဒါလေးကတော့အာသာချက်လေးပေါ့အာနဲ့ချက်လေးကဘာရှိလဲဆိုတော့အိမ်တော်နေမြတ်ကြကတ်မယ်ဆိုလို့ရှိရင်တော့ဒီတုံညာကျင်းတတ်တာရှင်တင်းငွေတတ်တမီပုတိဘွားတွေက20နဲ့တနှစ်ကလေ29နှစ်ထိအိမ်တော်ကြကတ်မယ်အိမ်တော်ကြီးကံမကောင်းဘူးတဲ့အိမ်တော်ကြီးဒုက္ခတွေမရနိုင်ဘူးတဲ့ကိုကပျော်ရွှင်ခြင်းတော့အိမ်တော်လေးပြူပါလေအိမ်တော်ပြုတ်ပြီးမှစိတ်ညစ်စရာလေးနဲ့ကြုံတွေ့နေရတယ်ဘယ်ထိတဲ့29နှစ်ဒီအမျိုးသားရောအမျိုးသမီးရောအိမ်တော်ဤကံမကောင်းဘူးကံလေးကတင့်တင့်တော့ကောင်းတော်လဲလူဝန်လေးတွေတင့်တော့အောင်မြင်တော်လဲခုမှအိမ်တော်ဤနဲ့ပတ်သက်တဲ့ကိစ္စတွေကြီးနေအဆင်မပြေဘူးစိတ်မချမ်းသာရဘူးအဲ့လိုလည်းပဲ29နှစ်ပြည့်မြောက်လို့29နှစ်ကလေးဟိုဘက်ကိုဆက်လက်သွားမယ်29က46ကိုဆက်လက်ဖြတ်သန်းတဲ့ခါမှလည်းတဲ့ဒီတုံညာကျွန်းတတရှင်တင်းငွေတောင်ကြီးဘွားကံလန်းလေးကဒီတိုင်းလေးပဲတဲ့ကြောက်ချောလန်းလေးပုံမှာတောင်းနေရတော့50 60ကောင်းနေလို့မယ်ကုကံလေးက50 60ကောင်းတော့အလုတ်ကံလေးကလည်း50 60ကောင်းနေတော့မယ်တိုးတော်လေအဲ့ဒီအိမ်တော်ကြီးကံကတော့ပါမလာဘူးအိမ်တော်ကြီးကံကတော့ပြက်မြဲပဲပြက်နေတော့မယ်ဘယ်ရဆက်ပြတာလဲ21ကလေး29 29က46ဒီအိမ်တော်ကြီးကံမကောင်းဘူးတဲ့အိမ်တော်ကြီးနဲ့ပတ်သက်ဒုက္ခတွေမရနိုင်ဘူးတဲ့ဆိုတော့တောကတွေနဲ့ပဲဖြတ်တန်းရတယ်အဲ့လိုဖြတ်တန်းဖြတ်တန်းနဲ့46နှစ်ပြည့်မြောက်လို့46ကလေးခုဘက်ကိုဆက်သွားမယ်ဆိုတော့ဘဝကံလည်းဆိုတာမွေးတဲ့ချိန်ကစပြီးတော့တည်ဆုံးတဲ့ချိန်ဒီမတည်မချင်းဖြတ်လန်းပါပဲကန်စီမန်နဲ့ဆက်ပြီးတော့ဖြတ်နေရတာပေါ့နော်ဒါတော့46ကလေးဟိုဘက်ဆက်သွားမယ်56ကိုဆက်လက်ဖြတ်သန်းတဲ့ခါမှာတဲ့ဒီတုံညာကျင်းတာတာချင်းတင်းငွေတို့တိုင်းဘွားကန်လန်းလေးကဒီတိုင်းလေးပဲတဲ့ဘွားကန်လန်းက50 60ကြောက်ချောလန်းလေးပုံမှာသွားနေရတော့မယ်တဲ့လန်းလေးကတော့ကောင်းနေတော့မယ်တဲ့အဲ့ဒီလန်းလေးကောင်းတဲ့တော့ကိုယ်အလုတ်ကန်လေးကလည်း50 60တော့အောင်မြင်နေတော့မယ်တိုးတော်လည်းတစ်ချက်လေးတတိထားမှာကအဲ့ဒီကာလမှာကျတော့ကျမ်းမာကြီးတွေညက်တတ်တယ်ကျမ်းမာကြီးတစ်ခုမဟုတ်တစ်ခုဖြစ်နေတာတယ်အဲ့ဒီကအာနေချက်အာသာချက်ကဘာလေးပြန်ပြောအိမ်တော်ကြီးတွေကြတော့အဲ့46နောက်ပိုင်းကျတော့အိမ်တော်ကြီးတွေပြန်ကောင်းသွားတယ်21ကလေး46တိမှာတော့အိမ်တော်ကြီးတွေပြတ်တော့လေ46ကျော်လို့ရှိရင်အိမ်တော်ကြီးကံတွေပြန်ကောင်းသွားတယ်အကြမို့ဆာမီစင်များတဲ့မှာဒီတုံညာကျွန်းတာတာရှင်တင်းငွေတော်ကြီးပါရှိခဲ့မှာဆိုရင်တော့ကိုယ့်ရဲ့ဘဝကံလည်းသိရှိပြီးတော့ပြုပြင်နိုင်ဖို့ပြင်ဆင်နိုင်ဖို့ဆင်ခြင်နိုင်ဖို့ဆိုစားကညချင်းညတိုင်းမေတ္တာရှိထားပြီးတော့ဟောပြောပြနေချင်ပါတယ်ဒါမိမိအတွက်ပဲလားမဟုတ်ဘူးကိုယ့်ရဲ့သားသမီးလေးတွေတို့ညချင်းတတာရှင်တင်းငွေတိုင်းမျိုးမူဖားခဲ့မယ်ဆိုရင်တော့အော်ဒီဒေါက်တာရှင်ရဲ့ဘဝကံလန်းလေးက21နှစ်ဒီကောက်နေတယ်21နောက်ပိုင်းမှာကံလန်းလေးကအနည်းငယ်ချောတယ်ဆိုတော့ကောက်တဲ့ချိန်လေးမှာလည်းနည်းနည်းတက်တာအောင်ချောတဲ့ချိန်လေးမှာလည်းပို့ပြီးတော့ချောအောင်သူကကိုကပြုတ်ပြင်းထိမ့်သိမ့်နိုင်ဖို့ကိုကတိမှဒီဒေါက်တာရှင်လေးကိုထိမ့်သိမ့်လို့ရမှာကိုကမသိပဲနဲ့ဆိုရင်ထိမ့်သိမ့်လို့မရအကြောင်းမို့မိမိအတွက်ရောမိမိရဲ့သားသမီးတွေအတွက်ဘာသိရှိနိုင်ဖို့အတွက်ဆိုတော့ဆက်ကညစင်ညတဲ့ဟောပြောပေးနေတာပဲဖြစ်ပါတယ်အခုဆရာဟောပြောပေးနေတာကတော့တိတို့သမ ्या ဆန်းပြတဲ့အစီအစဉ်ဖြစ်ပါတယ်ဆံပြဆွေများတိတို့သမ ्या တို့မေးမြန်းနိုင်ဖို့အတွက်ညတင်ညတိုင်းမေတ္တာရှိထားပြီးတော့ဟောပြောပေးနေတာပဲဖြစ်ပါတယ်ခုလို့ဆရာရဲ့အစီအစဉ်ဆောင်မကြီးကျူအာဘိနာထွန်ဆံပြဆွေများတက်ဦးတယောက်စီတောင်းဆရာကအထူးပဲကျေးဇူးတင်ရှိပါတယ်လို့ထပ်မပြောကြလို့ပါတယ်အဲ့လိုကျေးဇူးတင်ရှိတဲ့အတွက်ဆံပြဆွေများတိတို့တို့အကြောင်းအရာလေးတွေကိုဆရာကပြန်လည်ဖြေကြ